ားစင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ငပလင်မစင်လေစိတ်ကိုတိမ်ပိုက်လိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ရခိုင်ပြည်နယ်တန်တွဲဒေသတိုက်ပွဲတွေထဲမှာစစ်သားအလောင်း400ကျော်နဲ့လက်နက်ခဲယံအများအပြားသိမ်းဆည်းရရှိပြီးငပလင်မစင်လေစိတ်ကိုထိန်းချုပ်ထားတဲ့အကြောင်းရခိုင်တပ်တော်ကဒီနေ့ဂျွန်လ9ရက်နေ့မှာထုတ်ပြန်ပါတယ်။တရရဲချင်းဆိုင်ခမရ966တရင်ကိုဂျွန်လ29ရက်နေ့ညနေ 9:30 ခန်းမှာတော့အေးကတိမ့်ပိုက်လိုက်ပြီးတော့တန်ရွဲမြို့နေပဝင်းကျင်းမှာရှိတဲ့တခြားသောစစ်တပ်တပ်ဆွဲထားတဲ့စခန်းတချို့ကိုလည်းတိမ့်ပိုက်ရရှိထားပြီးဖြစ်တဲ့ကြောင့်ခမရ966ကိုလက်လွတ်လိုက်ရတဲ့နောက်ပိုင်းမှာစစ်တပ်ကတန်ရွဲ၄စိတ်အတွင်း၄စိတ်အနေအဆောက်အုံတွေနာမည်ကြီးဟိုတယ်တွေနဲ့ဇီဝကုံမှာရှိတဲ့တုံးတက်တိုက်တိုက်တွေကကုကန်စစ်တွေဆင်နေခဲ့ကြောင်းသိရပါတယ်။စစ်ဟောစစ်တပ်သားအင်အား100ခန့်နဲ့ကုကန်နေတဲ့တုံးတက်တိုက်နဲ့၎င်းရဲ့ပတ်ဝန်းကျင်အနီးအနားမှာရှိတဲ့နေရာတွေကိုဇူလိုင်လ6ရက်နေ့မနက်7:00နာရီကမှာ၎င်းငပလီမစင်လေးစိတ်အနီးလေးစိတ်အဆောက်အုံနဲ့၎င်းပတ်ဝန်းကျင်နေမှာစစ်ကောင်စီတပ်သားအင်အား100ခန့်နဲ့ခုခံစစ်ဆင်နွှဲနေတဲ့နေရာတွေကိုဇူလိုင်လ5ရက်နေ့မနက်6နာရီကမှာ၎င်းအပိတံသိမ်းပိုက်လိုက်ကြောင်းသိရပါတယ်။ငပလီမစင်လေးစိတ်ကိုလည်းပဲရခိုင်တပ်တော်ကထိန်းချုပ်ထားနိုင်တာဖြစ်ပြီးစစ်ကောင်စီတပ်သားအားလုံးကိုလည်းချေမှုန်းနိုင်ခဲ့တဲ့ကြောင်းအဆိုပါစစ်ကောင်စီတပ်သားတွေဟာတပ်မတရားတဲ့လက်အောက်ခံတရင်တွေဖြစ်ကြပြီးတော့ဒီတရင်တွေအားလုံးနှိပါကိုအပြတ်အသတ်ချေမှုန်းနိုင်ခဲ့ကြောင်းသိရပါတယ်။အဆိုပါတန်ရဲဒေသတိုက်ပွဲတွင်မှစစ်ကောင်စီတပ်သားအလောင်း400ကျော်လက်နက်ခဲယံအများပြားသိမ်းဆည်းရရှိခဲ့ပြီးတော့သိမ်းဆည်းရမိတဲ့စစ်သားအလောင်းတွေကိုတော့ကောင်းကောင်းမွန်မွန်မြေမြုပ်တချို့ခဲ့ပြီးဖြစ်ကြောင်းသိရပါတယ်။လက်ရှိမှာတော့တန်ရဲအခြေဆိုင်တရင်ဖြစ်ပြီးတခုတည်းသောလက်ကျန်တရင်ဖြစ်တဲ့ခလာရ55တရင်ကိုအေးကဆက်လက်ထိုးစစ်ဆင်တိုက်ခိုက်ရရှိကထွက်ပြေးလွတ်မြောက်နေတဲ့စစ်သားတွေကိုတော့လိုက်လံချေမှုန်းလျက်ရှိတဲ့ကြောင့်ခလာရ55နဲ့အတူတူတရတင်တမလက်အောက်ခံပခုတ်ကိုခြေဆိုင်ခလာရ252တရင်နဲ့တခြားအမည်မသိသေးတဲ့တရင်တချို့ကိုစုပေါင်းပြီးခလာရ55တရင်နဲ့အဲ့ဒီပတ်ဝန်းကျင်နေကခုခံတိုက်ခိုက်လျက်ရှိပြီးရေတပ်လေးကြောင်းတွေပါပြစ်ကိုတိုက်ခတ်မှုတွေကြောင့်တိုက်ပွဲတွေဟာအခုချိန်ထိပြင်းထန်နေလျက်ရှိကြောင်းအေးကဆိုပါတယ်တန်တွဲမြို့နယ်ရေစင်ကျွေးရရေစင်နဲ့ဂွေချောင်းကျေးရွာအကြားမှာခလာရ55နဲ့အာရခတ်တပ်တော်တို့ဧပြီလ23ရက်နေ့မနက်6နာရီမိနစ်10မိနစ်ခန့်မှာစတင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့တန်တွဲမြို့သိမ်းတိုက်ပွဲစတင်ခဲ့တဲ့အချိန်အစောပိုင်းမှာထိတွေ့မှုအနည်းငယ်သာဖြစ်ပွားခဲ့ပြီးတော့မေလနဲ့ဂျွန်လတွေမှာနေ့စဉ်နေ့ပါတိုက်ပွဲဖြစ်ပွားခဲ့ပြီးတော့တိုက်ပွဲဟာနေ့တိုင်းနေ့ပါပြင်းထန်နေခဲ့တဲ့အချိန်ဂျွန်လအတွင်းနဲ့ဂျွန်လလပထမပတ်အတွင်းမှာတိုက်ပွဲအချိန်ဟာအပြင်းထန်ဆုံးနဲ့အမြင့်ဆုံးအချိန်ဖြစ်ခဲ့ကြောင်းသိရပါတယ်တန်ရဲဒေတာအတွင်းမှာစစ်ကောင်စီရဲ့တန်ရဲခြေဆိုင်တရင်တွေဖြစ်ကြတဲ့ခမရ966ခလာရ55တရင်တို့အပြင်တက်မတရားတဲ့လက်အောက်ခံတရင်တွေဖြစ်ကြတဲ့ခလာရ235ခလာရ251ခလာရ252ခလာရ253ခလာရ254ခလာရ255ခလာရ256ခလာရ259ခလာရ258ခလာရ259နဲ့ခမရ315မိထိလာတာမခ69လပခခမရ366မော်လိုက်စကားခ10ကလေးနမခအေရီအခြေဆိုင်တရင်တချို့စစ်ကောင်စီရဲ့တန်တွဲဒေတာကန်ပြည်သူစစ်တရင်တချို့နဲ့မြန်မာနာဗီစီးစတက်ဖွန်ဝင်တွေပေါင်းကဖန်ဆင်းရမိတဲ့စစ်တုံပန်းတချို့ရေပြောကြားချက်အရတက်မတရားတက်ကတရင်ဆက်ရင်စလုံးတန်ရဲမျိုးစစ်စီမှာပါဝင်ခဲ့ကြောင်းသိရပါတယ်။တန်ရဲမျိုးသိမ်းတိုက်ပွဲအတွင်းမှာဘင်္ဂလားပင်လယ်ပြင်ထံမှာတက်ဆွဲထားတဲ့ရေတပ်စစ်သည်ပေါ်၅စီးပါစစ်ရင်ရင်အုပ်စုကွင်းဝိုင်းတပြူချိုင်ချိန်တော်စတဲ့နေရာတွေကလက်နက်ကြီးပစ်ကိုလေကြောင်းပစ်ကိုဒုံးတိုက်ခိုက်မှုအများအပြားပစ်ကိုပေးခဲ့ပြီးတော့ကြီးရည်လေးစူပေါင်းပြီးတော့အသေးအတန်ခုခံကာကွယ်နေတဲ့အကြောင်းရခိုင်တပ်တော်အနေနဲ့ဗျူဟာများစွာထိုးစစ်ဆင်တိုက်ခိုက်လျက်ရှိတာကြောင့်တန်တွဲမြို့သိမ်းတိုက်ပွဲရဲ့စီးရဲခြင်းတွေဟာအပြင်းထန်ဆုံးနဲ့အမြင့်မားဆုံးသောအနေအထားကိုရောက်ရှိခဲ့ပြီးအာရခတ်ဒေသမြို့သိမ်းတိုက်ပွဲအတွင်းမှာခက်ခဲတဲ့မြို့သိမ်းတိုက်ပွဲလည်းဖြစ်ခဲ့တဲ့အကြောင်းရခိုင်တပ်တော်ကဆိုပါတယ်ရခိုင်တပ်တော်ဟာဂျွန်လ23ရက်နေ့မနက် 9:56 မိနစ်ခန့်မှာတော့အမ်းမြို့နယ်မှာရှိတဲ့ရေတန်းခန့်မှာရှီတန်းတပ်မှအထိုင်ဗျူဟာစခန်းကြီးဖြစ်တဲ့တောဟိန်တောင်ဗျူဟာကိုအာရခတ်တပ်တော်ကအပိတံသိမ်းပိုက်ရရှိခဲ့တဲ့ကြောင့်ဒီဗျူဟာကုန်းကိုဧပြီလ15ရက်နေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့နှစ်လကျော်ကြာထိုးစစ်ဆင်ခဲ့ပြီးတော့စစ်တပ်ရဲ့စီးရီးအရာအရေးပါတဲ့ဗျူဟာကုန်းကြီးတစ်ခုဖြစ်ခဲ့ပြီးနောက်ဆုံးမှာအာရခတ်တပ်တော်ရဲ့စစ်တီတော်တွေကထိုက်တဲ့ပိစက်မှုဆွန့်လွတ်ဆွန်စားစွာတိုက်ပွဲဝင်နိုင်မှုအောက်မှာအပိတံသိမ်းပိုက်ရယူနိုင်ခဲ့တဲ့ကြောင့်အဆိုပါဗျူဟာကုန်းကရန်သူအလောင်းအများအများစစ်သုံးဆောင်ပစ္စည်းတွေနဲ့လက်နက်ခဲယံတချို့ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးတော့ရခိုင်တပ်တော်ကအဆိုပါဗျူဟာကုန်းတွေကထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံချေမှုတိုက်ခိုက်လျက်ရှိပြီးအနောက်ပိုင်းတိုင်စစ်ဌာနချုပ်အန်ကိုဝိုင်းရံပိတ်ဆို့ဖျက်ဆီးမှုတွေနဲ့အတူတူထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရပါတယ်
ဒါပြင်မောင်းတော့ဒေတာအတွင်းမှာရှိတဲ့စစ်ကောင်စီရဲ့လက်ချက်စကန်တွေဖြစ်တဲ့နာခခငါမြို့တကြီးစကန်နဲ့တခြားသောစကန်တွေကိုလည်းမိုးရဲထိုးစစ်ဖြစ်တဲ့ဆက်လက်ထိုးစစ်စဉ်တိုက်ခိုက်လျက်ရှိနေပြီးနာခခနဲ့နေသားဆောင်တက်စကန်ကိုလည်းဇူလိုင်လ6ရက်နေ့မိုးရဲတနအီမိနစ်40ကမှအေကသိမ်းပိုက်လိုက်ပြီးတော့ရန်သူအလောင်း300ကျော်လက်နက်ခဲ့ရန် စစ်တုံးဆောင်ပစ္စည်းများပြတင်းစရာရှိပြီးတော့နာခခနှင့်မှာစစ်ကောင်စီရဲ့စခခစက်ကွန်လောင်းကတည်ရင်များစုဆောင်စုပေါင်းခုကတိုက်ခိုက်ခဲ့တဲ့ကြောင်းသိရပါတယ်။အာရကန်ဒေတာတစ်ခုလုံးအတွင်မှာစစ်ကောင်စီရဲ့တပ်တွေအလုံးအနည်းနဲ့အများကင်းစင်ရမယ်ဆိုတဲ့ငကိုစီးရင်ရှိမှန်းချက်တိုင်းအေးအနည်းနဲ့သိမ်းပိုက်ဖို့ကြံရှိနေသေးတဲ့တည်ရင်ပြူဟာ စကခါငါဌာနချုပ်နာခခစကန်ဒီနာပခါဌာနချုပ်တီအာလုံးကိုအာရခတ်တပ်တော်အေအေကတကူပီးတကူဆက်လက်ထိုးစစ်စဉ်တိုက်ခိုက်ရရှိပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်တီရှိရာအမ်မျိုးငပလီကန်းကျေရှိတဲ့တန်ရွံ့မျိုးနဲ့နာခခနဲ့နာခခငါတီရှိရာမောင်းတော်မျိုးတွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်လျက်ရှိကြောင်းသိရပါတယ်။စစ်တပ်ရဲ့အရေးပါတဲ့စခန်းကြီးတွေဖြစ်တဲ့အန်နာပခါဌာနချုပ်စကခါငါတောင်ကုန်းဌ
Taiwan Pipanida Hakonala Gueto Jamie Gaviro, Murekala Pitta Dion, Taiwan Ashenio Jadora Mu Mashibe, Jetanya Mu Mashibe, Nedeavi Daya Salam Miladia Shidejan, Sikasi Baga, Ji Li Daddy, Lonson Tobi, Kugan Sidina, Theta Kugan Nidrube, Egali Lineta, and Yamakanti, Sikasi, Deskan I go to Sisin, Taikalia Shijan Tiaware. Arcadita table dema at that canna sonno kitari, arca stidori, that eat your mouse on a pialare, a mania tamango, jijins or tensan kitari, city da didiga, arca stidori. Siba saya winner, bubong samya guni pijari, arca pitu alongo, lilina ne, madame compua deja, ega, dosu dobarisha. Celebido, dide ma sanani ayu, migling ego, sedan, ugam ranging it on popia pibame. Chibine Dide Mune C and Dita Mobi Yama the Sanani Aju Migling Ego Sikansi Data Nyoka Marange Gabiro now that Migling Nyaku the Marange Bo Chasi Gare to Dita Kani Sangati Yavare. Chanilang Ayani Minatonai Maro Marpi Yaga Anyma Tamin Chani Migling Ego Sikansi Data Nyoka Marange Mupchekiraba Chulung Sitan Nyokaro Klin Yugani Chintangu Katazi in a Sitan to Lare Tega Sitari Pivi, Drugaro, Parasite Mapare at Petaga Sularum Tiabulu Suvare, Didaga Tiagaro, Mabi Yago, Sequiri, Mlagen, Torres Sichangjare, Sikansiga, Pamamalo, Pianaja Sulu, Juaganiga, Juare Kupianare, Digibasuro, Trimichia de Lupiensinero, Sitan Uga, Inego Willabi, Lombiro, Marinjin Jare, Obi Kuni Tano Lepetuma, Yamla Tabure, Sikansi, Luji Bagari, Wujine Pilebu, Didaga Ego, Nide, Klimari Garo, Aku Sikuta Mukaimiare Lusuvare. Pisingo, Yalujiga, Sikansi, Sitamugo, Taja Gabi, Sitari Bagan, Wujine, Nina Birena, Sitangani, Kalimubaku, Pianeto, I do the Avare. This is Jama Parare, Sikansi, Tatari Gabe, in how they mute me the young, a pure makeling at the Yago, Arma Pujimbo, Jazzy Gate, the video, Dimigli regard on Lumia Nagiru, the Avare.